Siang Ong Yau Su Dian Na Re Su Bang Jin Ba Le Xiu Ya Ni Ti Gu Pue Ro Ta Khu Phit De Khwa Ru Pue Ro Ma So Yin Jie Mu Yo Ya Ka Re Xiu Ya A Wet Sa Re Ne Anu Pinya Re A Tong Sang Pi Si Re Gu Pya Ta Ke Ja Ba Le Chin Dian Na Re Ye Kao Ti Sa Pue Ro Ta Khu Phit Bi Xiu Ya A Thain A Man Ni Ne Jin Ba Ke Ja Ra Phit Ba Le Da Ha Mi Ma Bi Ma A Ne Su Phit De So Lu Myo Re Ye Yin Jie Mu A Ma Ta Re Gu Pya Ta Kwin Ya Ra Le Phit Ba Le ဒီဇောခရုပ်ပွဲဆိုတာကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်တို့လူမျိုးကျွန်တော်တို့မြန်မာပြည်မှာရှိတဲ့တယင်းသားတွေထဲမှာဇောဆိုတဲ့လူမျိုးကိုကျွန်တော်တို့ identity ပြခွင့်ရရတဲ့အတွက်ကြောင့်ကျွန်တော်တို့အမတန်မှကျေးဇူးတင်ပါတယ်ကျွန်တော်တို့ဟာပါလဲဂုံလဲဂုံယူတယ်ဝန်လဲဝန်တာတယ်ကျွန်တော်တို့ဇောလူမျိုးတွေကဟာပါလဲလူနဲ့စုဖြစ်ပေမဲ့ပေါ့နော်လူနဲ့စုဖြစ်ပေမဲ့ကျွန်တော်တို့ဇ
ရှင်ပါတယ်ဒီထက်ကောင်းအောင်လဲပြသဖို့ရန်တော့ကျွန်တော်တို့調査သွားပါမယ်ဒီပွဲမှာတော့တက်ရောက်လာတဲ့ပြည်သက်တွေနဲ့အတူရခိုင်နဲ့ကချင်းပြည်နယ်ကစစ်ဘေးသင့်ပြည်သူတွေအတွက်စုတောင်းပေးတာတွေချင်းရိုးရအကမျိုးစုံနဲ့ဖျော်ဖြေတာတွေအစားအသောက်အတွက်စုတောင်းခြင်းအစီအစဉ်တွေပါဝင်ခဲ့ပါတယ်ခွာရူပွဲတော်ဟာခိုးအရင်ကစဘာရိတ်သိမ်းခြင်းရောက်ရင်တရိတ်ဆန်တွေရဲ့ဖြည့်စည်းမှုကြောင့်တောင်ရဆုံးရှုံးခဲ့ရတဲ့မိသားစုတွေကိုထောက်ပံ့တဲ့ရိုးရအစဉ်ဆက်လက်စစ်ကမ်းလာတဲ့ပွဲတော်တစ်ခုလည်းဖြစ်ပါတယ်ဒီပွဲမှာပါဝင်တင်ဆက်ခဲ့တဲ့အက်စတာကလည်းမြမရီမှာအကြံပွဲတော်ကိုနှစ်တိုင်းကျင်းပကြသလိုသူတို့ရဲ့ဇိုရိုးရခွာရူပွဲတော်ကိုလည်းနှစ်တိုင်းလုပ်နိုင်မှုမျှော်လင့်နေပါတယ်ဒီဆိုတန်တာဟာဆိုလဲပေါ့နော်ဒီမြန်မာနိုင်ငံမှာရှိတဲ့တန်တာထဲမှာပါဝင်တယ်ကိုယ့်ရဲ့တန်တာဒီအထူးသဖြင့်တန်တာထဲမှာမှာဒီဇိုပေါ့နော်ချင်းထဲမှာမှာဒီဇိုအာကိုယ့်ရဲ့ရိုးရာကိုနေ့စဉ်နေ့တိုင်းပြသခွင့်ရတဲ့အတွက်လည်းအာဂုဏ်ယူမိတယ်ပြီးတော့အခုလိုမျိုးပွဲမှာလည်းပါဝင်ခွင့်ရတဲ့အတွက်တကယ်လည်းဝမ်းမြောက်ဝမ်းသာဖြစ်မိပါတယ်လို့နှစ်တန်းလည်းလုပ်နိုင်ဖို့မျှော်လင့်ပါတယ်ကဲပါ